မြမပြည်နဲ့ရှောင်းလို့လာဂီတာလေးလဲပိုင်ခါရှောက်ခဲမှုတွေမြို့တွေမှာရန်ကုန်သားလေးကျွန်တော်ပါလေပြင်းကြီးစီလို့သာဂီတာလေးနဲ့လိုက်ခဲ့တာကံကောမြို့ရဲ့တနေရာဂီတာတီးတဲ့ကောင်းလေးရောမြို့မှာနေရနဲ့လျှောက်သွားခဲ့တာရေချိုးစိတ်ရတဲ့နေရထိုင်ငါငေးလို့နေချိန်မှာအော်တိုဆောက်ကလေးပြကသူလာပေးလို့ရေရတာစကားပြောတော့ဝဲဝဲပါရေလာခတ်တဲ့ကောင်းပါလေချစ်စရာတဘောထားလေးကောင်းကြတာရှောမျိုးကအပြန်မှာမော်တော်ကားနဲ့ကြုံလာတာတောင်ပေါ်မြေကဖြတ်လို့လာနေပူပြင်းပြင်းနဲ့မှာပင်မလာပေါ်ဒီတစ်ခါဂီတာတီးတဲ့ကောင်းလေးမရောက်ဘူးသေးလို့ရှောက်ကြည့်တာနင်းလေကတော့မသက်တာဖယားကြီးကအပြန်မှာဒီတစ်ခါတော့စေချုံမှာပစ္စည်းလေးများမေးတဲ့အခါလေဟာပြင်တိုက်စေကြည့်တာမဝဲပဲနောက်တော့ပြန်ပြေဘူရယုံနဲ့တွားလို့သာယထာလက်မမေးကမန္တလေးကအပြန်မှာတောင်ငူတစ်ခါဝင်လေတာတီတီစီရဲရောက်တဲ့အခါတငယ်ချင်းများနဲ့တွေ့ရတာမိမလာကျွန်းလို့ခေါ်မေခွာသူတို့မျိုးကနေရာလေးတောင်ငူမြေကထလို့လာရန်ကုန်မြို့တို့ရောက်လို့လာဒီတစ်ခေါက်သွားလို့ကြာနေတာမမီကလည်းမကြည့်ပါကြုံကြိုက်တုံးမဝင်လေတာဒီတစ်ခါခွင့်လို့လိုက်ပါမချစ်ဘူးလားကွယ်မမီရဲ့ဂီတာတီးတဲ့ကောင်းလေး